ဒီကနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပါမယ်ခင်ဗျာ။အာဖဂန်နစ္စတန်နိုင်ငံတောင်ပိုင်းဟဲလ်မန်ပြည်နယ်ကပြင်းထန်တဲ့အသေးခံကာဗွန်ခွဲတိုက်ခိုက်မှုကြောင့်လူ22ဦးထပ်မံသေဆုံးပြီး60ကျော်ဒဏ်ရာရသွားပါတယ်။ပြည်နယ်မြို့တော်လက်ကာကာမြို့ကနယူးကဘူဘန်ရှိမှာစစ်သားတွေနဲ့ဆွေရဝန်ထမ်းတွေလာစားထုတ်ပို့ဆောင်ဆိုင်နေတော့မှပဲဒီကနေ့ပေါက်ကဲမှုဖြစ်ခဲ့တာလို့ကိုယ်တိုင်တွေ့သူတွေကပြောပါတယ်။ဒဏ်ရာရသူတချို့ရဲ့အခြေအနေအရဆိုရင်ရတယ်လို့ပြည်နယ်ဆွေရပြောခွင့်ရသူအိုမာဇွက်က VOA ကိုပြောပါတယ်။ထိခိုက်သေဆုံးသူတွေရဲ့အရက်သားတွေနဲ့စစ်ပဆိုင်ရာဝန်ထမ်းတွေပါဝင်ကြောင်းလည်းပြောဆိုခဲ့ပါတယ်။အမေရိကန်တပ်မတော်ဦးဖြစ်တဲ့ဗိုလ်မှူးချုပ်ရော့ဂျာထာနာကတော့အပြစ်မဲ့သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုအဖြစ်ပြစ်တင်ရှုံချခဲ့ပါတယ်။မော်ဇူမျိုးရဲ့အထင်ကရအယ်နူရီပလီနဲ့အယ်ဟက်ဘာလို့ပြကြတဲ့ဒီစောင်းနေတဲ့ပလီမျိုးစင်ကို IS အစွန်းရောက်စစ်သွေးကြွတွေကဖျက်ဆီးလိုက်ကြပါတယ်။ IS တွေရဲ့နောက်ဆုံးမာဂန်ခေါင်းရမျိုးကိုအီရတ်တပ်ဖွဲ့တွေအနေနဲ့ပြန်လည်သိမ်းယူဖို့စစ်စင်ရေးစောင်းနေနေခြင်းတော့တွင်အခုလိုဖျက်ဆီးလိုက်တာပါ။အီရတ်တပ်ဖွဲ့ဝင်တွေကအဲ့ဒီပလီနဲ့မီတာ50အကွာဝေးကိုရောက်ရှိချိန်ပုတ်တူးနေညကIS စစ်သွေးကြွတွေကတမိုင်းဝင်နေရာကိုပောက်ခွဲဖျက်ဆီးလိုက်တာဖြစ်တယ်လို့ IDF စစ်ဖက်အရာရှိတူကပြောပါတယ် IS တွေရဲ့ AMAC တရင်ဌာနကတော့ American Jet တိုက်လေယာဉ်တွေကဘလီကိုဘုံးကျဲဖျက်ဆီးတာဖြစ်တယ်လို့ကြေညာပေမဲ့ American ရဲ့မဟာမိတ်တပ်တွေကတော့ဒီဆွဆွဲမှုအပေါ်ချက်ချင်းနဲ့တုံ့ပြန်ရင်းဆိုပါတယ် VOA American တန်ရက်85နှစ်မြောက်နှစ်ပတ်လည်အထိမ်းအမှတ်အခမ်းအနားကိုဒီကနေ့ညနေ6နာရီကနေ9နာရီထိရန်ကုန်မြို့နမောက်လန်းက White Rice စားတော့ဆိုင်မှာကျင်းပပါရဲဒီခန္ဓာကိုယ် VOA နဲ့အမျက်ကြည့်တွေ့ဆက်ဆံနေတဲ့အရက်ဖက်လူမှုအဖွဲ့အစည်းဝင်တွေတက်ကြွလှူရှားသူတွေလည်းတက်ရောက်ကြပါရဲမြန်မာနိုင်ငံဆိုင်ရာအမေရိကန်တမ်မတ် Scott Marcian နဲ့တာယုံတာဝန်ရှိသူတွေလည်းတက်ရောက်ကြပါရဲဒါပြင် VOA season 2ကိုဒုတိယကမ္ဘာစစ်ပွဲကာလ1942ခုနှစ်ကစတင်ထုတ်လွှင့်လာတာဖြစ်ပြီးတော့ဘာသာစကားပေါင်း50မိသားနဲ့အတန်လွှင့်နေတာပါမြန်မာဌာနအားဆိုရင်လည်း1942ခုနှစ်ဇွန်လမှာအာရှတိုက်ကိုအစောဆုံးအတန်လွှင့်ခဲ့တဲ့ဌာနတွေထဲမှာပါဝင်ပါတယ်နောက်ပိုင်း၄နှစ်လောက်ပြတ်သွားပြီနဲ့1952ခုနှစ်ကနေဒီကနေ့အထိရေဒီယိုအစီအစဉ်တွေထုတ်လွှင့်ခဲ့ပြီးနောက်ပိုင်းမှာရုပ်မြင်သံကြားအစီအစဉ်တွေလည်းတိုးချဲ့ထုတ်လွှင့်ခဲ့ပါတယ်2016ခုနှစ်အထိဆိုရင် VOA ကိုအားပေးနားဆင်ကြည့်ရှုတဲ့ကမ္ဘာတဝန်းပိတ်တဲ့ရေတွက်ဟာသတင်းတစ်ပတ်ကို236တန်းကျော်ရှိပါတယ်သတင်းအကျဉ်းချုပ်ကိုတင်ပြပေးခဲ့တာပါခင်ဗျာ